အားလုံးမင်္ဂလာပါဒီနေ့ကတော့ unboxing လုပ်တာကြာပြီဖြစ်တဲ့ smartwatch တွေကို unbox လုပ်ပြီးမှဖြစ်ပါတယ်ဒါပေမဲ့ဒီနေ့တော့တစ်မျိုးပဲပေါ့နော်ရောက်ထားတာလောလောဆယ်ကျွန်တော်တို့ဒီမြန်မာပြည် smartphone ဈေးကွက်ထဲမှာလူကြိုက်များတဲ့ဒီ Mibro T1 ရောက်မယ်နောက် Mibro GS ရောက်မယ်နောက်ဈေးသက်သာဆုံးဖြစ်တဲ့ Mibro C2 ရောက်မယ်ပေါ့နောက်တစ်ခုအနေနဲ့ကတော့ Hoco ကနေတစ်ထွက်တဲ့ Y12 ရောက်မယ်ပေါ့ဒီ Hoco Y12 ရဆိုရင်လည်းကျွန်တော်တို့အရင်ထွက်ခဲ့တဲ့ Wi-Fi လိုပဲဖုန်းတစ်ခါတည်းနိုင်ရနေပြီးတော့ဖုန်းနဲ့ချိန်ပြီးတော့ဖုန်းပြောတာပါညာအားလုံးအလုပ်လုပ်လို့အဆင်ပြေတယ် Mibro GS ကလည်း Bluetooth calling stick ပါတယ်ဖြည့်လို့ရတယ်ခေါ်လို့ရမရတော့ကျွန်တော်တို့ကြည့်ပြီးမယ်ပေါ့နော် unbox လုပ်တဲ့နေ့မှာဒီနေ့ကတော့ကျွန်တော် T1 လေးကိုအရင်စိတ်ဝင်စားတဲ့အတွက် T1 လေးကိုအရင် unboxing လုပ်ပြီးချိန်မှာဖြစ်ပါတယ်ကျွန်တော်နိုင်4000ပုံလေးတွေပို့သဘောချတာလည်းပါတယ်ဈေးနှုန်းအနေနဲ့က Mibro T1 ရဲ့ဈေးနှုန်းက1,900ဖြစ်ပြီးတော့ဒီ Mibro GS ကတော့1,4800ကိုသူကဘာလို့ဈေးကြီးတာလဲဆိုတော့ GPS ပါတယ်ပေါ့နော်ကျွန်တော်တို့အသုံးများတဲ့ GPS ၄မျိုးလုံးကို support ပေးတယ်ဒါစပိန်စီးရဲ့ဘာညာ tracking လုပ်လို့ရတယ်ပေါ့နောက်ဒီ Mibro C2 ကတော့ဈေးသက်သာဆုံး6,100ဒီ Hoco Y12 လေးကတော့9,000ပဲပေါ့အဲ့တော့အရင်ဆုံးကျွန်တော်တို့ Mibro T1 လေးကိုကြည့်လိုက်ရအောင်ပါတော့ကျွန်တော် Mibro T1 ပါဒီ Mibro T1 ကတော့ကျွန်တော် global version အနေနဲ့ပဲလာတာဖြစ်ပြီးတော့ water resistant အနေနဲ့ 2 ATM ပါဝင်ပြီးတော့ display အနေနဲ့ 1.6 AMOLED display ကိုအသုံးပြုထားတာဖြစ်ပြီး screen size 1.6 ပေါ်မှာ resolution အနေနဲ့320 and 360 resolution ဆိုတော့ကြည်လင်ပြတ်သားတဲ့ရုပ်ထွက်အရည်အသွေးတွေကိုခံစားရမှာဖြစ်ပါတယ်ကြည့်လိုက်အောင်ကျွန်တော်ဒါ Mibro T1 လေးပါပါနိုင်ပါမယ်နော်magnetic အသွင်ကြိုးလေးပါပါမယ်ပုံမှန်တိုင်းတော့ကျွန်တော် user guide catalog ပါမယ်ပေါ့ဒါပဲပေါ့နော်အဲ့တော့တကယ်လို့ကျွန်တော်တို့က Mibro T1 ကိုချိန်သုံးမယ်ဆိုရင်တော့ဒါဒီမှာ scan ဖတ်ပြီးတော့ဒီမှာသုံးလိုက်အောင်ပဲပေါ့နော် Android နဲ့လည်းရတယ် iPhone နဲ့လည်းရတယ်ပေါ့ Android ဆိုရင်အနည်းဆုံး Android version 6ရှိတဲ့မြည်သည့် brand name ဆိုချိတ်ဆက်အသုံးပြုနိုင်တယ် iOS ဆိုတော့ iPhone ကတော့သူ iOS 12လောက် iOS 10နဲ့နော် iOS 10အထက်ရှိတဲ့ iPhone မြည်သည့်အမျိုးအစားနဲ့ဆိုချိတ်ဆက်အသုံးပြုနိုင်မှာဖြစ်ပါတယ်ဒါကကျွန်တော် Mibro T1 လေးရဲ့ design color အသားနာပါဒါဒီမဲ့ speaker ပါတယ်ပေါ့နော်ဖုန်းပြောလို့ရတော့ button ကတော့တခုတည်းပါတယ် screen size က 1.6 inch AMOLED display ကိုသုံးပေးထားတယ်ဒီအထူကတော့11mm လောက်ရှိတော့ဟိုနိုင်အိမ်လေးကနည်းနည်းထူရလို့ခံစားရတယ်ကျိုးရဲ့ strap က 20mm strap ကိုအသုံးပြုပေးထားတာဖြစ်ပါတယ်အသားကတော့သူ website မှာဖော်ပြထားတာliquid silica အသားကိုအသုံးပြုထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ power လေးဖွင့်ကြည့်တာပေါ့နောက် power ဖွင့်ပြီးရင်တော့ဒီကောင်ကကျွန်တော်တို့ဘာသာစကား language အနေနဲ့15မျိုးကိုအသုံးပြုနိုင်တယ်လို့ပြောပါတယ်အဲ့တော့ဒီမယ်တော့เนาะကျွန်တော်တို့ဒီမှာဘာသာစကား15မျိုးပါမယ်ပေါ့အဲ့တော့ကျွန်တော်တို့ဒီမယ်တော့ English ပဲယူလိုက်မယ်ပေါ့เนาะမြန်မာစာတော့ support မပေးဘူးပေါ့နော် Unicode ပါညာတော့ support မပေးဘူးအဲ့တော့ဒီမှာကျွန်တော်တို့ကချိတ်ဆက်မဲ့ဖုန်း scan ဖတ်ပြီးတော့ software လေး install လုပ်ရမှာဆိုတော့ကျွန်တော် scan ဖတ်ပြီး install လုပ်လိုက်မယ်နော်ကျွန်တော်ဒီမှာ Mibro Fit ဆိုတဲ့ software လေးရှိရပါတော့အဲ့ Mibro Fit ဆိုတဲ့ software လေးကို download ဆွဲပြီးတော့ connection ချိတ်ရမှာဖြစ်ပါတယ်အဲ့တော့ဒီကောင်ကအားသာချက်တစ်ခုအနေနဲ့တော့ဒါဖုန်းပြောလို့ရတာပေါ့နော်ဒါကတော့ကျွန်တော် Android ကနေဆွဲတာပေါ့ iOS မှာဆိုလဲကျွန်တော် Mibro Fit ရှိပါလိမ့်မယ်အဲ့တော့ကျွန်တော်တို့စမ်းကြည့်အောင်iPhone မှာဆိုရင်လည်းကျွန်တော်တို့ App Store မှာ Mibro Fit ဆိုတာလေးကို download လုပ်ပြီးတော့ဆွဲလို့ရပါတယ်အဲ့တော့ဒါဆိုရပြီပေါ့နော်ကျွန်တော်ချိတ်ပြပါမယ်နမူနာတော့အဲ့တော့ကျွန်တော်တို့တက်မချိတ်ချင်လဲရတယ်ကိုယ်မှာရှိပြီးသား account အနေနဲ့ပေါ့နော်ကိုယ်မှာရှိပြီးသား account အနေနဲ့ချိတ်လိုက်လဲရတယ်ကျွန်တော်တို့ဒီမှာ Apple ID နဲ့ပဲချိတ်လိုက်တယ် Facebook Gmail ကြိုက်တာနဲ့ကျွန်တော်ချိတ်လို့ရပါတယ်အဲ့ရောက်ပြီဆိုတော့ကျွန်တော်တို့ဒီမှာ device ဆိုတာလေးရှိရပေါ့နော်ဒီမဲ့ဖုန်းမှာဒီမဲ့ကျွန်တော် device ဆိုပြီးပါတယ်တတိယမှာ device ဆိုပြီးပါမှာအဲ့ device မှာနေကျွန်တော် add device ပေါ့add device မှာကျွန်တော်ဒီမှာ Mibro Watch T1 ထည့်မှာမလို့ Mibro Watch T1 ထည့်မယ် session လုပ်နေတွေ့ပြီပေါ့နော်တွေ့ရင်ကျွန်တော်တစ်ချက်နေလိုက်နောက်ကျွန်တော်ဆက်ဘူးဖြစ်သွားပြီပေါ့လွယ်လွယ်လေးပါပေါ့နော်ချိန်တာဟာလေအဲ့တော့ကျွန်တော်တို့ဖုန်းခေါ်တာပါညာဒါကျွန်တော်တို့ ASIC ချိန်ပုံမှန်ပါနေကြ feature တွေအထွေထူးတော့ဒီ2023မှာတော့ smartwatch မှာပါတဲ့ဟာတွေအရင်ပြောစရာမလိုတော့ဘူးပေါ့နော် sport record တွေ head monitoring blood oxygen အကုန်တိုင်းပေးတယ်နောက်ဒီမဲ့သူက Me2 လို့ခေါ်တဲ့ energy calculation metabolic analysis ဆိုပြီးတော့ကျွန်တော်တို့ဒါလုပ်ပေးတယ်ပေါ့နော်ဒါကတော့ဒါကျွန်တော်တို့နေ့စဉ်8ချိန်ပါညာတွေမှာတွက်ချက်ပြီးတော့သူကခန္ဓာကိုယ်အတွက်တော့ body weight အခင်းနေဘယ်လောက်ရှိတော့နောက်မောပန်းနေမှုတိုင်းတာတွေပါတယ်ပေါ့အစုံပဲပေါ့နော်ဒါကတော့အကုန်ပါတယ် Mibro series ကိုကြိုက်ကြတာအဓိကအဲ့ဒါကြောင့်လည်းပါတယ်ဘာလို့ဆိုတော့ Mibro series မှာသူ့ original watch face တွေကလည်းအများကြီးပါတယ်ဗျာဒီမှာကျွန်တော်တို့ကြိုက်တာရွေးအများကြီး
selection တွေကြိုက်တာရွေးပြီးကျွန်တော်တို့သုံးလို့ရတယ်လို့အခုနကကျွန်တော်တို့ပြောတဲ့ကိုပုံကိုပေါ့နော်ကိုမျက်နှာကြီးကိုပုံကြီးဒါမှမဟုတ်ကိုဆိုင်ဆိုလဲကိုဆိုင် logo ကြီးကိုကိုနာကြီးပေါ်မှာတင်လို့ရလို့တော်တော်များများကသဘောကျကြပါတယ်နောက်တစ်ချက်ကြည့်ရမှာကျွန်တော် always on display ကြည့်ပြီးမယ်နော်နော်အဲ့ဒါဆိုသူ original ပါတဲ့ဟာကိုကျွန်တော်တို့ပြောင်းလိုက်တာပေါ့တကယ်လို့ကျွန်တော်တို့ကအဲ့လိုမဟုတ်ဘူး watch page ကိုမှကိုစိတ်ကြိုက် customize လုပ်ပြီးထည့်ချင်ရင်လည်းထည့်လို့ရတယ်အဲ့တော့ဒီမှာပုံတစ်ပုံကြီးလိုက်ပေါ့နော်ကျွန်တော်ညီပုံထားလိုက်မယ်ဒီမယ်ကလေးပုံလေးပေါ့နော်အဲ့တော့ icon လေးကိုကျွန်တော်တို့ dang လုပ်လိုက်ပေါ့လုပ်လိုက်ပြီးဟေ့ဆိုရင်ဒီမယ်ပေါ့နော်ဘယ်လို watch page ဘယ်လိုအနေထားခြင်းတော့ထားခြင်းတဲ့ပုံစံအနေထားတိုင်းဒီပဲထားမယ်ဟေ့ဆိုဒါလေးရွေးလိုက်ပေါ့နော်ရွေးပြီးရင်မှကျွန်တော်တို့ကနာရီအချိန်ကြီးရဲ့ color ကိုလည်းပြန်ရင်းလို့ရတယ်ဒီမယ်တော့အဖြူရောင်ပဲကောင်းပါတယ်เนาะကျွန်တော်အဖြူရောင်ပဲထားပြီးတော့ installation လုပ်လိုက်ပြီးဟေ့ဆိုရင်ရေးထားတဲ့ပုံရဲ့အနေထားတန်းပေါ်လာမှာဖြစ်ပါတယ်ပေါ့နော်အဲ့တော့เนาะဒါဆိုကျွန်တော်တို့မိုက်တာမိုက်เนาะအဲ့လိုလေးသုံးလို့ရတာပေါ့เนาะနောက် music control ဆိုလည်းဒီမှာကျွန်တော် music control ပါတဲ့အတွက်တစ်ခါတည်းတချင်းဒီပဲဖုန်းကနေလှမ်းဖွင့်လို့ရတယ် notification ကတော့ကြုံလုံးပြောရမယ်ဟေ့ဆိုရင်အကုန်လုံး notification တွေမ on ပါနဲ့ညဘက်အိမ်ရင်ပြဿနာတက်မယ်ဒီမဲ့ဆိုရင်ကျွန်တော် WeChat တွေအကုန် Gmail ဘာညာအားလုံးလာတဲ့ဟာတွေအားလုံး on ထားတယ်ပေါ့နော် smart web ဘက်ရင်တော့အကုန် on နေပေါ့နော်ညချောင်းရင်ပြဿနာတက်မယ် head reminder ကတော့ကျွန်တော်တို့ဒါထိုင်တာများနေတာရေတောက်တာနဲနေတာအလုံးလုံးချိန်မှာဒါမှမဟုတ်ကိုယ့်ရဲ့ဒီ head rate တွေမြန်နေလားဘာညာကွကွအားလုံးကိုပို့ပြီးတော့အတိအကျသိကျင်တယ်ဘာညာဆိုရင်တော့ကျွန်တော်တို့ဒီကောင်ထဲမှာဝင်ပြီးတော့ on လို့ရပါတယ် head reminder လေးကနောက် fine watch ကတော့ဒီမဲ့ပေါ့ဗျာကျွန်တော်တို့ fine watch ကနားရီရှာတာပေါ့ဒီဘက်လာတုံးပဲပေါ့နော်အဲ့တော့ကျွန်တော်ဖုန်းခေါ်ရမှုမှာဒီမဲ့ကြည့်လိုက်ပေါ့နော်ဒီမှာဖုန်းခေါ်ရမှုမှာ dial back ပါတယ်ဗျာအဲ့ dial back မှာကျွန်တော်ကဘာလုပ်လို့ရအောင်ဆိုတော့09လို့ဒီမဲ့လည်းပြထားတယ်ပေါ့နော် HAPW ဆိုပြီးတော့ပြထားတယ်အဲ့ကောင်လေးနဲ့ကျွန်တော်တို့ဖုန်းရဲ့ bluetooth နဲ့ချိတ်ပေးရမှာဒီမဲ့မချိတ်ရသေးဘူးပေါ့နော်အဲ့တော့ setting တွေကကျွန်တော်တို့ setting တွေက bluetooth မှာသွားချိတ်ရမှာပေါ့နော်ဟိုဒီ android မှာပဲပြီပေါ့နော်ဒီ setting တွေကကျွန်တော် bluetooth မှာအောက်မှာအဲ့ device လေးရှိရဲ့ HAPAW007820 ဆိုအဲ့ကောင်လေးကိုကျွန်တော်တို့ချိတ်ပေးရမှာအဲ့ကောင်ချိတ်ပြီးဟိတ်ဆိုရင်ကျွန်တော်တို့ကဖုန်းခေါ်လို့ရသွားပြီပေါ့နော်connect ဖြစ်သွားပြီအဲ့တော့ကျွန်တော်ဖုန်းခေါ်ကြည့်မယ်အဲ့တော့အတီးလေးကိုဖိထားလိုက်အဲ့တော့ဖုန်းခေါ်တဲ့အဲတုံးနဲ့ကျွန်တော်ခေါ်ပြမယ်နော်ဆိုင်ဖုန်းကိုခေါ်ပြလိုက်မယ်3585ဒီမှာဖုန်းခေါ်ပြီပေါ့နော်အဲ့ဒါအေးကြားလားအော်အေးဘာမှမဟုတ်ဒီကဟိုဟာဖုန်းဆန်းတာနော်အေးဟုတ်ပြီအဲ့ဒါဒါပဲနော်ဒီမဲ့ဆိုကျွန်တော်ဒါအဝင်ကောင်းဝင်လာပြီပေါ့နော်ဖြည့်မယ်ဆိုဒီကအစိမ့်လေးနှိမ့်လိုက်အောင်ပဲဟယ်လိုအေးကြားရနော်ဟုတ်ကြားရပါအေးဟုတ်ပြီဘာမှမဟုတ်ဒီကနာရီဆန်းတာမဟုတ်လို့နော်ဒါပဲဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာတော့ကျွန်တော် AOD မပါဘူးဗျာနော်အဲ့တော့ system setting နဲ့လည်းတစ်ချက်ကြည့်လိုက်အောင်မပါဘူးလို့ပြောလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီကောင်းရဲ့အားနည်းချက်တစ်ခုလို့ပြောလို့ရတာ AOD မပါတာဒီကောင်းရဲ့အားနည်းချက်လို့ပြောလို့ရပါတယ်ပေါ့နော်ကျန်တာကတော့ကျွန်တော်တို့အကုန်လုံးပါပါတယ်ကျန်တာကတော့ဖုန်းခေါ်လို့ feature လည်းအဆင်ပြေတယ် AOD လေးထည့်ပေးလိုက်ရင်တော့ပို့ပြီးတော့ perfect ဖြစ်မှာပေါ့နော်ဒါနောက်တိုင်းမှာဝင်ပြီးပြန်ထွက်ခြင်းဘေးကိုဆွဲလိုက်ရင်ရတယ်အဲ့တော့ဒီမှာကျွန်တော်တို့ sport မှုအမျိုး20ပါမှာပေါ့နော် sport မှုအမျိုး20ပါပါလိမ့်မယ်ပြီးရင်ကျွန်တော်ဒါ head rate တိုင်းပဲဟိဆိုတိုင်းပေါ့နော်နောက်ပြီးရင်ဒါခြေလမ်းကြီးနောက်တော့ SPO2 ဒီကောင်ကကျွန်တော် sleep မှုဒီကောင်ကကျွန်တော် stop watch နောက်ဒီကောင် breathing exercise နေမှာဟောဒါ metabolism ဒီကောင် breathing exercise เนาะအဆုံးပါတယ်เนาะနောက် music control လည်းခုနကကျွန်တော်ရှေ့မှာပြခဲ့ပြီပေါ့เนาะဒါလေးနှိပ်လိုက်ပြီဆိုတော့ ਨੇ ဖုန်းမှာတခါတည်းတချင်းလာတယ်ပေါ့เนาะ okay အဲ့တော့ဒါပဲပေါ့เนาะတကယ်လို့ဖုန်းကိုချခြင်းလေ 5 by ဖုန်းနှိပ်လိုက်ရင်ဖုန်းမှာအတန်လာမိပါတယ်ဒီ Mibro T1 လေးကိုကျွန်တော် unboxing လုပ်ပြီးကြည့်တဲ့အချိန်မှာ first impression တွေနဲ့ပြောရရင် design color အနေထားတဲ့တော့တကယ်မိုက်တယ်ပေါ့เนาะတကယ်ကျွန်တော်တို့ယောက်ျားလေးပတ်ဟို main clip ပတ်တော်တော်လှတဲ့အနေထားမှာရှိတယ် bank လေးကတော့သူ speaker ဘာညာပါလို့လားမသိဘူးတော့နိုင်ရဲ့ဒီဒုကတော့နည်းနည်းလေးထူတယ်လို့ပြောလို့ရတယ်နောက်သူ့ရဲ့အားနည်းချက်လို့ပြောလို့ရတာ always on display မပါဘူးအဓိကပိုကောင်းလာတဲ့အချက်တစ်ခုကတော့ကျွန်တော်တို့ဒီ call application ပါတယ်ပေါ့နော်ဖုန်းနဲ့ချိတ်ထားမယ်ဟဲ့ဆိုဒီနိုင်ကနေပဲဖုန်းခေါ်တာနိုင်ကနေဖုန်းလက်ခံဖြည့်ဆိုတာကတော့ဒီဖုန်းရဲ့အဓိကအားသာချက်လို့ပြောရင်းနဲ့ဒီနေ့ကျွန်တော် unboxing လေးကိုဒီမှာလေးအဆုံးသတ်ပါမယ်အားလုံးဘိုင်းပါခင်ဗျာ